ทีนี้ได้คําบาดีกองส่งขึ้นเนี่ยพี่น้องอ่ะสู้เอาไม่กวนทุกข์ขึ้นมาเปล่าเปล่าเนาะหละเล็ดတွေมาပြောနေတာတော့တိုင်းပြည်စီးပွားရေးခုနကြက်ပါဝါနဲ့ပြန်တက်မှာလို့ခေါ်စီလာတွေဖြစ်မှာလို့ကြားတွေဖြစ်မှာလို့ထားအဲ့ဒီဟာဒါလောလောဆယ်ဖြစ်နေတဲ့စံစည်းစီစီချက်သွန်စီကိုကြားအောင်ဆိုရဘယ်လိုလုပ်မလို့ဒီနေ့ပြည်သူလူထုအတွက်ခုနပြောတဲ့လုံခြုံမှုတွေဟိုပြောစိတ်ချယုံကြည်အောင်ခင်ဗျားတို့